三吗？三吗？变多阿不多古？零，十零的威严啦。看多少？阿弥陀的威严啦。Yes, so. 哎呀，不要再弄了。好的。我听到。给你的，哎哎妈，慢点讲，哎哎，现在怎么嘛，不灵的事。哎，电话没，刚刚说没，人家家人，哇，我也是 live 的喏，我也是拿我的 memory phone 的嘞，他们也用那 memory phone 的，啊，打的 live 的，所以刚刚说人，那可以是别了，发现阿喵喵呢 ，hello。ဒီလိုဒီလိုကဗျာစီရထုတ်တဲ့ဒီစကတ်ကလေးတွေနဲ့ဒီလိုဒီလိုဒီလိုဟာလေးတွေနဲ့ဆိုရင်လှအနောက်ဝိုင်းရွေးပေးပေါ့နော်ဒီစကတ်ကလေးတွေနဲ့ဒီသူလေးနဲ့စီရဟာကဗျာဒီခဏကြိုက်တာဒီနဲ့ကလေးစီရဟောင်းမီတိုတွေဂျင်းမောင်းမီတိုတွေကြတော့ကိုအသက်တက်ပြရမဝှက်ချင်တော့အမဲနဲ့လာရယ်နော်အခုကောင်းသွားရှော့ဖို့မင်းနဲ့လှလားအမင်းနဲ့လှလားဒီအမင်းနဲ့လှလားဒီအဖြူနဲ့လှဘာနဲ့လှလဲဒါနဲ့လှလားဒါနဲ့လှလားဟုတ်ပါဘူးတမူးလဲပါတမူးလဲဖြူနဲ့လှလားအမင်းနဲ့လှလားကိုကပြင်သွားရင်မမတော့စင်တီမီတာနဲ့မပါတော့ကဗျာမပြောတတ်ဘူးမင်းနဲ့လှအမဲနဲ့လှရနော်အမဲနဲ့လှစင်တီမာဒီမဲလေးအဲ့လိုစက်ကတ်တင်နေဝင်တိတ်လှတာဒီလိုဒီလို quarter စက်တင်နေဝင်တိတ်လှနော်အဲ့လိုရှက်ဖြူလေးတွေနဲ့ဝင်လဲတိတ်လှအမဲနဲ့လှရနော်အဲ့ဒါအမဲနဲ့စီပါမယ်အမဲကိုစင်းနဲ့လှလားကျိုးနဲ့လှလားနောက်ခုစီပြရနော်ကြစ်ရလေးအမဲကိုစင်းနဲ့လှလားကျိုးနဲ့သုံးနေပုံလုံးပုံလုံးမယ်ဟုတ်ကျိုးနဲ့လှလားစင်းနဲ့လှလားပြန်ရွေးပေးနော်အဲ့လိုနှစ်ဖက်စီးနေလားဖက်စီးလားငါယူနေတယ်ဖြစ်နေမှာပေါ့အမဲနဲ့လှတယ်โอเคအမဲစီးမယ်အမဲကိုကျိုးနဲ့လှလားစင်းနဲ့လှလားဒါစင်းနဲ့ဒါကျိုးနဲ့ငါကျိုးနဲ့ကြိုက်တာတိလားဒီနှစ်ပုံမှာဆိုဟမ်နော်ရရရစင်းနဲ့ပူလိုက်တယ်ငါကြတော့ဒီပုံမှာကြာရင်ကျိုးနဲ့ကြိုက်တယ်အဲဒီနှစ်ပုံပြန်ရွေးပေးပါဒီနှစ်ပုံဘာနဲ့ဝေ့ရမလဲစင်းနဲ့လာတယ်တဲ့စင်းနဲ့လာလားခင်ဗျာအကုန်လုံးစင်းနဲ့ကြိုက်တာတော့ဒါပေမဲ့ခင်ဗျာဒီလိုဓာလေးကိုပူကြိုက်သလားလို့ကိုယ်စိတ်ချမ်းမလေးအခင်ဗျာနည်းနည်းရိုးရိုးတာကိုကြိုက်တဲ့သူမဟုတ်လို့လားမသိဘူးဒီပုံလေးကိုနည်းနည်းပူကြိုက်တယ်လို့ပဲဒီပုံနဲ့ဒီပုံနဲ့မှဆိုစစ်တော့ပူလာတော့ဗောเอซินเน่ฮะโจเน่เดลาบีโจฝันลีลาบีดูมาลิติชาจิเอซินเน่ลาลาโจเน่ลาลาซิโจเน่ลาอะไรวะล่ะกูล่ะเอซินเน่โจเน่ซินเน่โจเน่เดป่อเดมาป่อเดโหโลမျိုးยี้โหลิซูเล็กๆยังไม่หอกกูไม่ป่อเลยดิเวป่อป่อเลยดิเวถ้าโจเด้กระบยาတော့อำนาจได้ပြောมั้ยเนาะกระบยาไฉ่ตาสอยเนาะโจကြရားကျိုးနဲ့ကြိုက်တာ။ကြရားကျိုးနဲ့ကြိုက်တာ။ကျိုးနဲ့ဆိုရင်ဗာနဲ့ပို့လာမယ်ဆိုတော့အမဲနဲ့ဝင်ပို့လာမယ်။အဲကျိုးနဲ့ဆိုရင်ကြရား all black black နဲ့ဟဲ့ငါ့ရဲ့စပတ်စပတ်အမဲလေးပေးပါအောင်။စပတ်။ငါချိတ်ခိုင်းနေစပတ်အမဲဒီမှာ။စပတ်အမဲ။အဲအဲအဲ့ဆိုရင်တော့စစ်နေတယ်ကျိုးနေတယ်ဟာ။ဒီလိုစတယ်။အခုအဲ့ဒီအမဲကိုဂျင်းမောက်ပြီးတုံနေဒီဖက်နဲ့အမဲနဲ့ဒီကျိုးနဲ့ဝတ်ပြမယ်။အဲ့တော့ငါဘုရားမင်းမြလေးတိုက်ပြီအတော့ဒီဖက်နဲ့မာလေးတော်တော်များများလေးဒီဝတ်စုံနဲ့ဆိုရင်တော့ကျိုးနဲ့လာဟုတ်တယ်မှန်တယ်ဒီအဖြေမှန်တယ်မဒီလိုပြောမပန်းအီချူကလာတယ်လာတယ်ဒီလားဒီလိုအဒီလိုဟာနဲ့ဝင်လဲဂျင်းစကတ်နဲ့ဝင်လဲအမဲကလာတယ်ဂျင်းစကတ်နဲ့ဝတ်ပြဂျင်းဒီလက်ရှိပုံစံတိုင်းဆိုရင်တော့ကျိုးနဲ့လာတယ်အဲဇင်းနေကရှင်းတယ်တဲ့ဟုတ်တယ်ဇလီလေးရတော့ရှင်းတယ်ရှင်းတယ်ကျိုးကျိုးကြီးရှော့ရှော့ခက်တာမပါတော့ဘူးတပတ်စီစီးသွားပါတဲ့ဟာအသေးလေးတပတ်စီစီးသွားပါတယ်ဟုတ်ပါလေဒါမျိုးနဲ့ဆိုရင်လက်လှတယ်တွေ့လား
ลาမျိုးนี่ค่ะถ้าพี่อายุลาน้องไหนเนี่ยงามาขอทาแล้วค่ะดีแท้ลาพี่ก๊อกนี่ย้ายลาจิ๋นน่ะนะพะลงเนี่ยไล่เลยดีโลดีโลแฟชั่นเนี่ยแหละหูตาเนี่ยดิแฟชั่นเนี่ยไม่หูไม่เชิญไล่อ่ะโหลบะเนี่ยอะแล้วกูขาวตั้วช่อโบด้วยกูย้วยแฉนี่ล่ะดีโลดีโลดีโลจิ๋นดีจีนเนี่ยส่วนเองเลยจีนสกัดเนี่ยส่วนอผุเนี่ยหล่าล่ะอเมเนี่ยหล่าผุเนี่ยหล่าจีนสกัดเนี่ยส่วนจีนสกัดเนี่ยส่วนผุเนี่ยหล่าป่ะเนาะอเมเนี่ยมะหล่าอผุเส้นเนี่ยสีจิ๋นผุเมเนี่ยสีอ่ะผุเมเนี่ยสีอ่ะมะหล่าผุปลิ้งเนี่ยผุปลิ้งเนี่ยสีมั้ยอือโหอ่ะอะไรผุปลิ้งเนี่ยหล่าจีนเนี่ยส่วนโจ้เล็กเนี่ยปูล่ะဟုတ်တယ်ดาลีเนี่ยสีจิ๋นเนาะอย่าเอาเงี้ยล่ะผิวเนี่ยละเด้จีนเนี่ยสูโอ้จีนเนี่ยสูโจเนี่ยผิวๆเล้เด้บลาวเลยเด้ดาลีเนี่ย3,200ผิวโจเนี่ยผิวๆเล้3,200เตียนเลยสวย3,200เตียนอยู่มั้ยสวยเตียน3,000 3,000อยู่มั้ยสวยนี่2,800ผิวโจอ่ะมะเนาะเอ๊ะดาอหล่าซงมั้ยดีแฟชั่นอ่ะดีผิวเนี่ยหล่าว่ะဒါတော့ကျိုးနဲ့ဆိုပူလာမှာလေဒါဟုတ်လားဟွကျိုးနဲ့အဖြူလေအဲ့ဒါဒီဘက်ကိုချလိုက်တော့အမဲကိုချက်ပြီးတော့ကျိုးပစ္စည်းကြီးလိုက်ဂျင်းနဲ့ဆိုကျိုးနဲ့ကပူလိုက်တယ်ကျိုးနဲ့ပစ္စည်းချူကျိုးလေးနဲ့ပူလိုက်တယ်ဒါစင်းနဲ့ဒါကျိုးနဲ့ကျိုးနဲ့ပူပေါ်နဲ့စင်းနဲ့ကဂျင်းမောင်းမီးနဲ့မလိုက်မလားဂျင်းမောင်းမီးကပူလိုက်မှာဒီနော်ဘောင်မီတူရီမပူလိုက်တယ်တိလာဒီလိုဘောင်ဝင်တဲ့ကျိုးနဲ့ပူလိုက်တယ်ဟိုကဘောင်မီတူနဲ့ပူလိုက်တယ်ဟုတ်လားဇစ်ကလေးစီးလိုက်ရင်ခြေထောက်ကိုလေးခြေထောက်ကအရင်ပူဒီလိုမျိုးလေးလေးရှူပါရှူလာပူလားရှူပါပူလားရှူရှူလေးစင်နေရကျိုးနဲ့ကြတော့ကကလေးဖြစ်သွားတယ်နည်းနည်းကကလို့ဖြစ်တယ်ဟုတ်တယ်ဘာကြတော့စီးထားလို့ဖြစ်တော့ရှူရှူလေးဖြစ်သွားလေဒါတော့ညရာတီမှာဆိုရင်ညတော့အဖြစ်အယောင်နုလေးတွေဝတ်တယ်နောက်ပြီးတော့ပေါ့ပွားတဲ့ဟာလေးတွေပေါ့ပါတဲ့ fashion လေးတွေဝတ်တယ်အမျက်နှာဆိုလဲအကျိုးနဲ့ပူလာတယ်တဲ့မျက်နှာဆိုလဲအတက်နိုင်ဆုံးဟိုဟာ sun block ကိုပဲလိမ့်ပေါ့နော် makeup ထူတာတွေအရန်ပူတဲ့ makeup တွေ makeup ဟိုဟာ foundation တွေနောက်တစ်ခုဟာ two way တွေပေါ့တာတွေကိုတက်နိုင်သလောက်ဟိုဟာရှောင်းပေါ့နော် short သုံးပေါ့ short သုံး3,200မှာဖနက်ကလေးတွေကတရံချင်းယူမယ်ဆိုရင်3,200အဲ2ရံယူမယ်ဆိုတော့တရံ3,000 3ရံယူမယ်ဆိုတော့တရံကို2,800 5ရံနဲ့အထက်ဆိုရင်တော့တရံ2,000ကျော်အဲ့တော့ဒီလိုရာသီဥတုပူလာတာနဲ့အမြားဘာလောက်ရမလဲဆိုတော့ကာလာလေးတွေဆိုရင် light ဖြစ်တဲ့ကာလာလေးတွေ bright ဖြစ်တဲ့ကာလာမျိုးလေးတွေနုတဲ့အေးတဲ့ကာလာလေးတွေကိုရွေးသုံးပါတော့ဟိုမျက်နှာဆိုလဲ two way တွေ powder တွေအဒီ foundation တွေကိုအတက်နိုင်ဆုံးအတက်နိုင်ဆုံးshot သုံးမသုံးကို skin ကမကောင်းမသုံးဖြစ်သုံးရမယ်ဆိုရင်လဲ shot သုံးဟိုဘာဆိုအရန်ချွေးပေါက်တွေအရန်ပိတ်သွားရင်ကို့အသားရည်တွေအရန်ပြက်စီးရယ်အနီနဲ့ပန်းတွေကဒီမှာအနီနဲ့ပန်းတွေကဟိုကမရတော့ဘူးအနီနဲ့ပန်းတွေကဟိုကမရတော့ဘူး40နဲ့36မရတော့ဘူးစိုက်40နဲ့36မြဲသူက36ကနေ40ထိလာတာဒါပေမဲ့ဒီအနီနဲ့ပန်းတွေမှာတော့ဟိုကမရတော့ဘူးဖြူလေးပြပေးပါအဖြူကလေအဖြူက3မျိုးရှိတယ်မဝိထအဖြူက3မျိုးရှိတယ်ကျိုးနဲ့ရှိတယ်မကျိုးနဲ့ရှိတယ် all white ကျိုးရှိတယ် all white zip ရှိတယ် black and white zip ရှိတယ်နော်ဒါလေးရှိဒါလေးက06ဒါလေးကိုကြိုက်ကုတ်နံပါတ်06လို့ရေးပေးအာ all white zip ကိုကြိုက်တယ်ဆိုရင်ကုတ်နံပါတ်07လို့ရေးပေးအာဒါလေးက all white ကျိုးကိုကြိုက်တယ်ဆိုရင်ကုတ်နံပါတ်02လို့ရေးပေး02လို့ရေးပေးအဲ all white ကောင်းတယ် all white ကျိုး all white ကတော့လေ all white ကတော့လုံးဝပြီးတော့တန်နေအမားတို့ဒါကြပြဆိုရင်ခုဒီမှာကို့အခန်းထဲမှာပို့ယူထားတာကို့ပစ္စည်းကို့အခန်းထဲမှာကို့ယူထားတာနောက်မှဆိုသူတို့လာလာယူလို့အဲ့တော့ဒါလေးက black and white ကိုကြာရင် 06 လို့ရေးပေး35ကနေ40ထိရှိမယ်နော် all white zip ကိုကြာရင် 07 ဒါလေးကိုကြာရင် 07 သူက Adidas ကနေလာတာပေါ့နော်ဟိုပါပေါ့ပြရတော့ဒါ VN ချုပ်တွေပေါ့ဒါ02 all white ကြိုးကြိုက်တယ်ဆို02လို့မလေးဦးမလေးဦးမမလေးဦးအရန် fashion ဖြစ်တယ်အရန် fashion ဖြစ်တယ်တိလားဟိုစီးရတာလေအရန်ကိုမှအရန်ဒီဖနက်ကလေးတွေကိုမှရှိနေလေကိုဘာဖြစ်လဲဆိုတော့အပြင်သွားကနေလိုက်လှလှလေးဝှချင်တဲ့စိတ်ဖြစ်တယ်တိလားကိုကလေဖနက်ကိုအများဆုံးအဖြစ်လူကြောက်ကဝတ်စားဝင်ဖနက်က
အရန်ရေးကြည့်တယ်ဒီကိုလုံးပွတ်ထားပြီးတော့ဖနက်မလာရင်လည်းအဲ့အပေါ်ဝတ်ထားတဲ့အရာတွေကအဆင်မပြေဘူးနောက်တစ်ခုကဖနက်လေးမြန်ကိုမှလှလှလေးဝယ်ထားပြီးပြီဆိုတော့အပေါ်ကဖက်ရှင်ကိုပါအပြည့်လိုက်ဝတ်ချင်တာလူတွေရဲ့စိတ်ဟာငါဒီနေ့ဖနက်ကလေးအစ်စ်ကလေးဝယ်ထားတယ်ငါဘယ်လိုဖက်ရှင်လေးနဲ့ဝတ်ရမလဲငါဒီနေ့သွားရင်ဒီဖနက်လေးစီးမှမလို့အပေါ်ကဘာရင်းကြီးလေးဝတ်ရမလဲဆိုတော့အတွေ့ဖြစ်လာမဖြစ်ဘူးလားဖြစ်တယ်အဲဘာလို့လဲဆိုတော့လူတို့ဖြစ်တယ်ဖနက်အစ်စ်ဝယ်ထားအပြင်းကြီးပဲသွားခြင်းအဲဘာဖြစ်လို့လဲဆိုတော့ကွီးဖြိုးကဖနက်အစ်စ်ဝယ်ထားတိုင်းသူ့အားလေးမနှက်ကြရင်သူဒီဖနက်နဲ့လိုက်ဖက်အောင်ဒါမှမဟုတ်ရင်သူပွဲတပွဲသွားမယ်သူ့အင်ကြီးဝယ်ပေးလိုက်သူ့အင်ကြီးဝယ်ပေးလိုက်သူလုံးဝအဲ့ဒီပွဲကိုသူဘာလုပ်ရမလဲဆိုတော့သူစိတ်မဝင်စားဘူးသူအာဘာမှစိတ်မဝင်စားဘူးသူ့ဖနက်ဝယ်ပေးလိုက်အဲ့ဒီပွဲမှာသူကခေါင်းကိုဘလို့ဖီးပြီးတော့အင်ကြီးကိုဘလို့ဝတ်ပြီးတော့ဘောင်းမီကိုဘလို့စီးပြီးတော့မှအဲဘောင်းမီကိုဘလို့ဝတ်ပြီးတော့မှဘလို့ဖက်ရှင်နဲ့သွားမလဲဆိုတော့သူကလူတိုင်းအကြံဉာဏ်လိုက်တောင်းလေးရှိတယ်အဲ့ဒါလူတယောက်ရဲ့အကျင့်ဖနက်ဝယ်ပြီးကြ བྱ ာဆိုလိုက်လို့ပဲကြ བྱ ာအခုဒီဖနက်တွေကြ བྱ ာစီမှာရှိနေလားငါဒီနေ့သဖြင့်ခေါင်းသွားလျှော်မှာကအရင်တော့ခေါင်းသွားလျှော်လာဖြစ်လို့သွားလျှော်တာဒါပေမဲ့ဒီဖနက်ကိုစီးချင်လို့ငါဘလို့ fashion လေးနဲ့ဝင့်ရင်ကောင်းမလဲဆိုတော့အဲစိတ်ကလေးတစ်ခုဖြစ်စီတယ်ပေါ့နော်ဒါကလည်းကိုယ့်ရဲ့အဲ stress တစ်ခုလည်းပြေပြောက်တလို့ကိုယ့်ရဲ့ fashion တစ်ခုလေးကလည်း update ဖြစ်တလို့ကိုယ့်ရဲ့စိတ်ကိုလည်းလန်းဆန်းစီတယ်ဒီလားအဲ့ဒါလေးကိုကြ བྱ ာ message လေးပေးချင်တာလူတစ်ယောက်ကကိုယ့်လက်ထဲဟိုဘယ်လိုရောက်တဲ့အချိန်အုံတိရတယ်လို့ပေါ့အဲ့လိုအုံတိလေးတစ်လုံးရနေရင်လည်းအဲ့လိုမျိုးဆော့ချင်းနေတယ်လို့မျိုးဖနက်ကလေးတရံရရင်လည်းကိုဘောနဲ့ဘာလီတွေနဲ့ဝင်ရင်ကောင်းလေးဆိုတော့အတွေးလေးတွေပေါ့နော်အဲ့လိုမျိုးလေးတွေဖြစ်တယ်တောင်းကလာဆိုင်မှာမရှိဘူးမ3200ဟောမှာ3200 200ယူမယ်ဆိုရင်တော့3000အဲ300ယူမယ်ဆိုရင်တော့2800 500ယူမယ်ဆိုရင်တော့ဟောပေါ့2000ကျွဲပေါ့ဆိုတော့ item က10ကျွဲတော့ရှိတာဒီ all white လားနော်ဒါကမွေကွက် all white ကိုကြိုက်ရင်ဒီမှာမွေကွက်ရှိသေးတယ်ပြီးတော့ဓာရီကလေအဟုတ်မမပေးပင်းထောက်ပေးလိုက်ပင်းထောက်ဟုတ်ပါလေဓာရီကလေနောက်ပြီးတော့ကြပြပေးပြမယ် official page မှာလဲသူတို့တရဝင်ရောင်းတဲ့ပစ္စည်းတွေဖြစ်တယ်ဒီပုံစံအတိုင်းနေအကောင်လုံး official page မှာရှိတာဆိုစီးရတာလေကတ်တင်တွေရော brand တွေရောအာရေးရေးလဲလဲကောင်းတာမမတို့မှာဖနက်တင်အောင်အဲ့လိုကြည့်လိုက်တာနဲ့အသားအနာလူတိုင်းကဖနက်စီးဘူးတယ်လူတိုင်းဖနက် crazy ဖနက် crazy တွေအများကြီးပဲမြန်မာနိုင်ငံမှာတခြားဝိစားသေးတာ crazy မဖြစ်ရင်မဖြစ်မယ်အဖနက် crazy တွေအများကြီးပဲဖနက်ဆိုရင်ယူသွတ်တဲ့သူတွေအများကြီးပဲကိုယ်မှာအဖြူလေးရှိပေမဲ့လည်းဖနက်ဖြူလေးတွေတွေ့ရင်ထတ်လို့ခြင်းတဲ့သူတွေအများကြီးပဲအဲ့ဒီအတွက်ကြောင့်ဟိုဈေးလေးတွေတင့်တာပေါ့နော်ဒါကမွေကွက်မွေကွက်လေးကကုန်းနံပါတ်မွေကွက်ကကုန်းတော့ဘယ်လောက်လဲ01မွေကွက်ကကုန်းနံပါတ် 01 နော်လုံးဝဒါကြတော့ဘလို့ဖြစ်လဲဆိုတော့အပေတေဟိုအပွန်ပဲ့ခံတာပေါ့နော်ဟိုပလိန်တွေထက်ဆိုင်တော့ဒါလေးကတော့နည်းနည်းအပွန်ပဲ့ခံတာပေါ့အေးအဲ့တော့ကြ བྱ ာအခုအမဲလေးကိုဝတ်ပြမယ်နော်အမဲလေးကိုအမဲနဲ့လိုက်တဲ့ fashion လေးကိုဝတ်ကြည့်မယ်အမဲကိုခုနကစပန့်အမဲနဲ့ဝတ်မယ်စပန့်အမဲနဲ့ဗီဒိုအမဲနဲ့ရောအိုးမှလဲတဲ့အိုးအိုးနေပါပြီမတို့ရဲ့ပန်းအောင်လေးကတော့ baby pink လေးဒီထဲမှာတော်တော်လာနေပန်းအောင်လေးကပန်းအောင်လေးကိုပြင်အဖြူဝမ်းဆက်လေးဝတ်ပြီးဝတ်ပြမယ်ပန်းအောင်လေး baby pink လေး तू ကအစောဆုံးကုန်တဲ့ဟာလေး तू ကအစောဆုံးကတက်ဆိုင်ပဲကုန်တာပါ2ဆိုင်လေး36 and 40 နဲ့အေးလေ तू ကတော့အစောဆုံးကုန်တာဒီပန်းအောင်လေးပန်းအောင်လေးကအစောဆုံးကုန်ရတာဒီပန်းအောင်လေးကအစောဆုံးကုန်ရတဲ့ဟာလေး तू က baby pink လေးအစောဆုံးကုန်ရတာဒီက01ကရဲ့ size 40ရတယ်မှာ01 38ဒါပဲထင်တော့မထင်ဘူးတရားကိုအစောဆုံးကုန်မယ်လို့ဒါပေမဲ့ main ကလေးတွေဆိုတော့ဒီလို baby pink ကလေးတွေရင်းကြိုက်တာပေါ့နော်ဒါရောအစောဆုံးကုန်မှာလားဒီလို fashion နေနဲ့ဆိုရင် black လေးဝတ်ပြမယ်ဒီလို fashion နေဝတ်မယ်ဆိုတော့ wine CD လာမယ် wine CD wine CD လေးတွေလက်ရှိမှာတော့ဟိုရှိတော့ရှိတယ်ဒါပေမဲ့ live ထဲမှာမထည့်လဲတော့တကယ်လို့လိုချင်နေဆိုရင်တော့ချက်ပေါက်လေးလာခဲ့လို့ရပါတယ်ခင်ဗျာသူကofficial တော့ main ကလေးစီးပေါ့เนาะဒါပေမဲ့ခြောက်သေးတယ်ဆိုရင်တော့အဖြူတို့ဒီအမဲလို့ဆိုတော့စီးရတယ်စီးလို့ရတာပဲဒီမှာလေအမတို့ fans ပုံစံလေးဒါ New Year ဒီရဲ့ summer fashion ဒီအင်ကြီးလေးတွေဆိုင်မှာရောက်ပြီเนาะဒါယောက်ျားလေးဝင် fans နဲ့ပြည်လား span van ခုံထူးဟုတ်တယ်ဟာဒီ Hawaii shirt ကလေးတွေ span လေးတွေဆိုင်မှာရောက်ပါပြီရှင်ဒါဒီ set ပါဒါလေးတွေเนาะဒါကတော့တကယ်တော့ယောက်ျားလေးဝင်ဒါပေမဲ့ကဗျာယောက်ျားလေးဝတ်လဲဝတ်လဲအေးလေမိန်းကလေးကတော့အကုန်ဝတ်လို့ရတယ်မိန်းကလေးကတော့ဘာမဆိုအကုန်ဝတ်လို့ရတယ်မိန်းမကြီးကလည်းလိုက်မှုကတော့ဒါရမိန်းမတွေကယောက်ျားဖက်နဲ့လည်းလိုက်စီလို့ရတယ်ယောက်ျားကြီးလည်းဝတ်လို့ရတယ်ယောက်ျားကျော်ပွဲလည်းဝတ်လို့ရတယ်နော်ဒါလေးဒီလိုမျိုးဆိုလားဒ
ောက်ျားလေးကြီးကခေါင်းကိုလိုက်ဝင်လို့ဒီဟာသူဒါ80အထိလာတယ်နော်ဒီကောင်ကလာတယ် 80 ဟောရှိပေါင်း100လောက်ဝင်အမဲလေးတွေဝင်မယ်ဆိုရင်လူမျိုးလေးတွေဒါလေးနဲ့လာတယ်နော်ဒီ fashion နဲ့ဆိုဒါနဲ့လာတယ်နော်အင်ကြီးက18ဟုတ်တယ် cheese band သူက18ဟုတ်တယ်18ဒါကပြဝတ်ထားတာ medium size သူက80အထိလာပေါင်း100လောက်ထိရတယ်ပေါင်း100အထိကျွန်တော်ပေါင်း180ဆိုလက် size ဆိုရတယ်အဲ့တော့အမဲဝတ်ပါဆိုတော့ဒီလိုမျိုးလေးတွေဝတ်အဲ့လိုနည်းနည်းဟိုမိမတော့မိမပေါ့နော်မိမတအားမဆန်ဘူးကိုနန္ဒဘယ်မျိုးอ่ะလဲကိုနန္ဒ live time မှာရှိတယ်ကိုနန္ဒကြည့်လို့အများကြီးတယ်မှာတယ်အပေါ်ဘယ်မျိုးอ่ะလဲမိမပြီးရလားဘယ်နိုင်ငံอ่ะလဲဆက်တော့လေမှတ်ပြီးပါလားရှိတယ်လေအောက်ဆုံးမှာဟုတ်ပြီလေဟိုမှာ Manchester လည်းရှိတယ်မလို့ဟိုမှာမာဖလာရှိတယ် Manchester ဟိုဒီမေးနေတာကိုလာပြီးတော့ Manchester ဟိုဒီဟူဒီကြိုက်တဲ့သူတွေပေါ့နော်ရှေးလျှောက်ကစောင်းလေးဆိုဟူဒီကြိုက်တဲ့သူတွေဆိုရင်အဲ့လိုဟူဒီတွေနဲ့ဒီဖက်နက်တွေနဲ့အရန်လာတာဟူဒီတွေနဲ့ဒီဖက်နက်တွေနဲ့အရန်လာတာဖက်ရှင်ပေါ့နော်ကိုကတော့အမျိုးမျိုးကြိုက်ဖြစ်တတ်တဲ့သူဆိုတော့အဲ့လိုမျိုးခရီးသွားရင်အခုခေတ်ကလေးတွေဆိုဒီလိုဖက်နက်ကလေးတွေနဲ့အဲဒီလိုဟူဒီပွပွလေးတွေနဲ့ဆိုလဲအရန်လာသူတို့လည်းမလားပေါ့အဲ့လိုမန်ယူဖန်တွေကိုမဲဖောက်ပေးလိုက်အာမပူဘူးလားဘယ်ဟာလေးမရလဲမအင်ဂျီလာအင်ဂျီလာမပူလုံးဝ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 မပူစပန့်မပူဒါပေမဲ့အများကြီးမရှိဘူးနော်သူ့ဒီဇိုင်းကလည်းလုံးဝ body fit ဝတ်ရမှာမဟုတ်ဘူး तू အဲ့လိုအပွားဝတ်ရမှာဒီတိုင်းကိုဝတ်ရမှာမပူဒါပေမဲ့ तू ကစပန့် तू ကလက်ကျပုံစံမျိုးဝတ်ရမှာသူ့ရဲ့ရှက်ကလေစပန့်သားလေး तू ကလက်ကျပုံစံမျိုးလေးဝတ်ရမှာမျိုးလေးတွေဖွင့်လို့တော်တော်လက်ကျပဲလက်ကျစပန့်အင်ဂျီ80ရတယ်မှာအင်ဂျီက80ဆိုရင်ပေါင်190 200လောက်မှရှင်ပြေမှာ तू ကကျွန်တော်တို့ပေါင်180ဆိုရင်တော့အင်ဂျီ80ကြီးတယ်။ဖက်ရှင်နဲ့တော့ပြမယ်လို့ပြောထားလို့။ဒါဆိုရင်ဖေဖေကဖေဖေနဲ့တစ်ဆက်မယူတာဟုတ်လား။လက်ဆိုင်ယူထားတယ်လေ။ယူထားတာ။ဟုတ်ပါ။ဒါမျိုးလေး80ယူကြီးရဲ့80ကြီးအကြီးနေလို့။ဟုတ်တယ်။တက်ကတင်ကြီးရဲ့။လာတယ်။အမဒီလိုဖနက်ကလေးနဲ့ဒါဆမ်မညိုရသည်ဆမ်မပေါပေါပါပါ။နော်ဒီအမဲလေးနဲ့ဝက်လဲလာတယ်။အာဒီမှာအီမီဆုအဖြူဟိုတနေ့ကဝယ်ထားတဲ့သူတွေမကောက်လည်းမအင်ဂျီ။နော်။အီမီဆုအဖြူလေးတွေနဲ့ဝက်လဲလာတယ်။ကဲကျမဝစ်ပြရတယ်နော်ကျမမနေ့ကဂရိမတီသလိုဖြစ်သလိုပါလို့စိတ်မကောင်းဖြစ်နေဘာလို့နေရလဲဒီမှာဝင်မေးကြမနေ့ကအသက်တော်ဘလို့ရှူရမှာမသိဘူးလုတ်ကြီးလုတ်ပါဟာလုတ်ကြီးလုတ်လဲချေပြီးရပြတ်သွားလိုက်အဲ့ဒီမှာ slide ကြီးတော့ slide အေးကောင်ကမအေးကဲအဲ့တော့ဒီလိုမျိုးလေးတွေဝစ်လဲလှတယ်နော်ဒါ main ကလေးဆန်ဆန်မကြိုက်တဲ့သူတွေအတွက်ကိုကဗျာ fashion လေးတွေဝစ်ပြရတယ်နော်ဓာတ်တွေပန်းရောင်နဲ့ဝစ်လဲလှတယ်ဒီလားဒီလိုပြောဖို့မဲဆိုဒီလိုပန်းရောင်တွေလဲလှတယ်အဲ့တော့ဒါခဗျာဈေးရောင်းခြင်းမဟုတ်ဘူးဒီနေ့ကိုဝတ်ပြခြင်းဖြစ်ပါတယ်လိုချင်တော့ပေးထောက်ထားတဲ့စီဒီမှာဒါသွားမေးချာ36 30ဒါပန်းရောင်လေး30အေးပန်းစီးတိုင်းလာတယ်ညင်ရလားမတို့ညင်ရလားလာတယ်လားဆုံးဆွဲပြီပဲဒီဆွဲပြီလားလာခဏတော့ဆုံးဆွဲပြီမယ်မလေးလာတယ်လားဒါမဲ့ तू ကတော့မရှိတော့ဘူး40 3640မရှိတော့3640မရှိတော့စောစောကုန်တာ तू ကတပြားဒီအမဲကကြိုက်ပြီအမဲကြောက်လဲအပေတေခါနာပေါ့ပုံပုံတင်လိုက်တာနဲ့တင်ကုန်သွားတဲ့အချိန်မှာတော့ तू ပါသွားကြီးအမဲလေးကတော့အပေတေအဓိကတော့အပေတေခါနာပေါ့အနီလဲလာတယ်နော်မမတို့အနီငါဆိုင်လေးဟောကုန်နနာတောင်ကြီးမျိုးอ่ะတဲ့ဩကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်လက်တန်းမှာကုနနာမန့်ကိုအများကြီးတွေ့နေရတယ်ဆိုကျေးဇူးများတင်ပါတယ်မကူကူလေးဗာလေးပြန်ပေးရမလဲရှက်ကလေးတွေက2000အီမီစုအီမီစု brand မှာတော့ဒီက brand အရန်ကောင်းတဲ့အီမီစုမို့လို့နော်ရှက်တွေကမျိုးစုံရှိတယ်သူများတွေရှိမှာ1000ဝက်လည်းရှိတယ်8000လည်းရှိတယ်ကြပြားလို့ရောင်းတာ6000လည်းရှိတယ်နော်ဒါကတော့အီမီစုကိုခြီသား 100% ဒီလိုခြီသားစစ်စစ်ဒါလည်းတပေါက်တအိမ်နဲ့လာနော်အဲ့လိုဖြစ်တဲ့အတွက်ကြောင့် तू ကတော့2000မှာသူကကြပြကူထားတာ medium သူက excess small ရဲ့ medium ရဲ့ရှိတယ်နော်ဘလက်မှာလာရလို့ဝမ်းသာနေတာဟုတ်တယ်မတ် MC chill လေးလမ်းတယ်ဟုတ်လားဖက်နဲ့ရတာဖက်နဲ့မှာလာရလို့ဟုတ်လားဘာဖြစ်လို့လဲဆိုတော့အမားတို့ရအောင်လို့ကြပြမနေ့က live မလွှင့်လိုက်တာမနေ့က live တာလွှင့်လိုက်ရင် order တက်သွားတယ်မင်းက foreigner တယောက်လွှင့်တယ်လေ order အရန်တက်သွားရင်အမားတို့ချိန်နေတယ်ရှေ့လူတွေမရတော့ဘူးမင်း foreigner တယောက်ညာပဲအခုကျတော့ကြပြ live မလွှင့်ထားတဲ့အခါကျတော့ပုံမဲတင်လာတာဆိုတော့အမားတို့အဲ့ဒါဖက်နဲ့တင်ရတာအနီးရလည်းနောက်ကသူကအနီးမှာကျတော့နောက်ကအယုတ်လေးနှက်ကောင်ပါတယ်။အယုတ်လေးပါတယ်သူက။ကြပြဝတ်ထားတာကလေဟိုဟာမှကြပြဝတ်ထားတာ medium။ medium ကအကြီးဆုံးယင်42။ယင်42ကအကြီးဆုံးကြပြဝတ်ထားတာ။တကယ်တော့ကြပြ access ဝတ်ရတာကြပြပွားတာကြိုက်လို့ကြပြဒါ medium ဝတ်လိုက်တာ။နော်ဒါလေးကဒီမှာဖင်ကအနီးလေး
ရှက်ကသူကဒီချီစင်းအဖြူပဲရှိရနော်ဟုတ်တယ်ဒါလေးကပန်းလေးသူ့ရဲ့အလှတော့ဖင်ပါဗောနော်ပန်းရောင်40မရလို့ဖြူပဲယူလိုက်ရတယ်တဲ့ဟုတ်တယ်မှာပန်းရောင်40ကြီးကဖြူ all white ယူလိုက်မှာ all white လာတယ်ပန်းရောင်40ကလေကြပြလို့အရန်1000 2000မှာရှိရမဲပါတာအဲ့ဟုတ်လား36နဲ့40 36ပါဩအဲ့မော40ရ40ရရှိရမယ်ပါတာ36ကနည်းနည်းလေး40ဆက်ကချမ်းလေးမှာတိတ်မထွက်ဘူးအဲ့ဒီပန်းရောင်မှာတော်တော်ထွက်တယ်ဖနက်ကဘယ်လောက်လဲ3200မှာကျွန်တော်တကယ်ရင်းနေ5ရောက်လောက်စုပဲလိုက်ရင် 2000 ခွဲနဲ့ရအောင်ဟုတ်တယ်5ရောက်စုဝယ်တရောင် 2000 ခွဲဆိုတော့အမတို့ရေယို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  fancy တွေတော့မှအခုချိန်မှာ2000ခွဲ3000နဲ့မရဟင်ဟုတ်တော်တယ်ဟုတ်တယ်မရဘူးလို့03 4ရ40ရလေကြပြီအော်ဗေချပုံလေးရှာပြလိုက်ပြီ။ဟောပြပြီပဲ။ညာကြရင်ကြဗျာမှုရရရောက်မယ်နော်ဒီမှာကြည့်ဒီဒီဒီမှုရရတယ်။နည်းနည်းကြဗျာရဲ့စတူကန်လေးကတော့နည်းနည်းရှုပ်နေတာကြဗျာကြဗျာအိမ်မှာလဲအဲ့ဒါ memory phone mattress ကြီးပဲ။အဲ့ဒါကြဗျာအိမ်မှာလဲဓာရီပဲသုံးတာ။ပြအားသာကြပါလဲဆိုတော့အဲ့ဒါကြဗျာလွန်ခဲ့တဲ့တစ်နှစ်လောက်ထဲကဝယ်ထားတဲ့ဟာတွေခဏကိုလုံးဝညာကြရင်အဲ့ဒါတွေပြပေးမယ်။ဘာလို့ဆိုတော့ဒီနေ့ဒီချိန်တည်းကိုလေမှုရလိုခြင်းလို့မှုရလိုခြင်းလို့ဆိုရယ်လာမေးတဲ့သူတွေကအများကြီးပဲ။မင်းတို့ရှိရဒီထဲမှာရှိရညတိကြသူကြည့်ပေးမယ်ပြောထားတယ်။အာနောက်ပြီးတော့ဟိုမှွေရာဆိုတာလေယူထားလိုအပ်ရင်လဲယူထားနောက်ခုကျတော့အိမ်ပြောင်းနေကြတဲ့အိမ်သစ်ဆောက်ကြတဲ့သူတွေများတဲ့အခါကျတော့လေဈေးတရားအမတို့ပြောချင်တာလေတက်ဖို့ပဲရှိတာချဖို့မရှိဘူး။ဒါဒီနေ့ကတော့ယူမယ်ဆိုရင်တော့15ရာခိုင်နှုန်းစိတ်နဲ့ပြပြီးတော့ပေးမှာ။ဒါလေး2000မှာ။ပြောစတော့ကလည်း limit ရှိရနော်။စတော့က limit ရှိတယ်။ဖနက်ကပေါ့တယ်ပေါ့တယ်ဖနက်ကပေါ့ပါတယ်ရှင်မလေးပါဘူး။သူ့ဝိတ်လေးနဲ့တော့သူရှိတာပေါ့နော်။ဘောရှုတ်ကြီးတော့ဟို sport type လိုမျိုးတော့အရင်ဘောရှုတ်07ပါလေ07 40 size ယူမယ်။ရတယ်မ07ကဒီမှာ Aussie view ရတယ်။ဒါလေးအနက်40ရသေးလားရတယ်မအနက်40ရရတယ်အနက်40ကဈေးရှိတယ်ကျိုးရှိတယ်။ဟုတ်တယ်။နော်05နဲ့0805နဲ့08ဒါလေးကိုကြိုက်ရင် 05 ဒါလေးကိုကြိုက်ရင် 08 အဲ့လိုလေးရေးပေးမွေးရလေးမမ2000ဝန်းကျင်ကနေစပြီးတော့4000ဝန်းကျင်ဒါပေမဲ့ discount ချလိုက်လို့ရှိရင်တော်တော်တတ်တာလေ1500ခိုင်တော့ discount ချလိုက်လို့ရှိရင်လေတတ်တာလေဟိုနောက်တစ်ခုကလေမမတို့ပြောပြမယ်နော်ဟိုအရင်ဝယ်ထားတဲ့သူတွေကတော့အခုဈေးနဲ့တော့မရှင်နဲ့ပေါ့နော်ဒါအတူတူကိုကိုဒီနေ့နဲ့မနဲ့ပြန်အောင်ဈေးတွေကမတူတော့တဲ့အနေထားမှာကြပြတော့ဒီမွေးရလေးဝယ်တော့ဆို3000ကျော်3000 3000ကျော်3000 3000ကျော်အသေးဆုံး3000ကျော်ဒါပေမဲ့အခုချိန်မှာတော့ဒါမရတော့ဘူးအမားတို့အရင်ဝယ်တော့3000 3000ကျော်နဲ့အဲ့လိုမျိုးကတော့မရတော့အဲ့လိုမျိုးကတော့ဘယ်ရမှမရတော့မပြောသေးတလုံးတော့မှအာ all white ကျိုး40ရသေးလားရတယ်မမ all white ကျိုး40ရတယ် all white ကျိုး40ကိုလိုချင်ရင်အရင်တော့တစ်ဖီးလုံးမှ1500တော့ရှိရ white ရှိလား all white ကျိုး02မမ02ဟုတ်မကူကူလေးလည်းရတယ်နော် 02 လို့ရေးပေး 02 တဖီလုံး 2000 လောက်ပြရှိတယ်အရင်တော့ပွဲတစ်ပွဲထွင်းရင် 1000 လောက်ဆိုရတယ်လေပွဲတစ်ပွဲကရင်တော့ပွဲတစ်ပွဲ 6000 9000 ပဲဟုတ်တယ်3000အခုအမလေးဘာ1000 1000ပဲရတယ်3000ပွဲတယ်ဟုတ်အေးအဲ့ဒါ3000ပွဲပဲရှိရလေဖျားပွဲတစ်ပွဲဆို2000လေအရင်တော့3000ပွဲဆို9000 6000အခုဟိုပွဲကတ်မယ်ဆိုရင်တော့မှ live ကမှည9နာရီ08ယူမယ်နော်တဲ့ AR ပို့ပေးလာရတယ်ပို့ပေးတယ်ပို့ပေးတယ်မမပို့ပေးတယ်အောက်ကဘာ30ရလာရတယ်ရတယ်မမရတယ်အဲက36ပဲမရှိတော့တာ30ရတယ် 04 လို့ရေးပေး 04 2000 access လေးလိုချင်နေတယ်မင်းတင်းသင်ရတယ် CP လာခဲ့ပေးနော် तू อ่ะ access ရှိတယ် small ရှိတယ် medium ရှိတယ်ဟဲ့ငါ access လေးပြပါငါဝတ်ပြလိုက်ပြီကောင်းလဲကောင်းတယ်ဟာအမဒီဖနက်ကလေပြပြမယ်နော်လုံးဝမနာဘူးခြိတော့အထဲထဲမှာနာချင်းကြက်ချင်းလုံးဝမရှိဘူးကက်တင်မန်နဲ့ပုံမှန်စီးရက်ဆိုင်ပဲယူပါခြိပြားကြီးတယ်အဲကျမအရန်ဟို fit in မကြိုက်ဘူးကျမခြေအိတ်ထူထူစီးရက်ဆိုတော့တစ်ဆိုင်ကြီးပြီးယူတချို့ကြတော့ကိုသုံးတဲ့ခြေအိတ်ကထူတယ်ဆိုရင်တစ်ဆိုင်ကြီးပြီးယူကျိုးပါတာဖြစ်တဲ့အတွက်ကြောင့်ကျွတ်ချင်းပြူချင်းမရှိဘူးเนาะကျိုးနဲ့ပြန်ထိန်လို့ရတယ်အာကျမမရအောင်ခြေတော့လေးဆိုရင်အထဲမှာ6နေမှနေတတ်တယ်ဆိုရင်တော့6နေမှနေတတ်တယ်ဆိုရင်တော့တစ်ဆိုင်ကြီးသာယူအဲကြပြတော့ကတော့36စီးတဲ့သူကဒီဟာ36စီးတာလုံးဝကွက်တီပဲကွက်တီပဲအဲ့ဆိုရှယ်ဆူဆူဟမ်ဆိုရှယ်ဆူဆူလေအော်ဆူဆူရတယ်ဆူထိုင်းနဲ့ပို့ပေးတယ်အဲ့တော့ထိုင်းနဲ့ပို့ပေးတယ်တကဘာလုံးပို့ပေးတယ်အခု overseas ကိုပို့ရတာလေတယောက်တယောက်ကိုလေရှိရ overseas ကိုပို့တာနော်ရှိရမတူဆိုဒါ access 08ကို sequence show ရရှိ08 08ကအစစ်မဲအော်အော် all white စစ်မဲမှန်ပါဒါ08စစ်မဲမှန်အဲ့အဲ့အဲ့ဒါ08ဟာ08လက်လာနေအောင်ဒါဟောစီဖေးစီဘီလာမလဲဆိုတော့ဟိုကလေးပင်းထောက်ထားတယ်ဒီမှာ
မီးပြက်လို့ဟောဟောဟောငါစေးစေးထူးကောင်းပြီဒီမီးရမလားဒီကရပါရအိမ်ဆောင်တဲ့ကိစ္စတွေရောမီးမလာတာတွေရောရာသီဥတုပူတာတွေရောအမရဲ့လူကထောင်ချောက်ဆိုင်နေရပဲအဲကြပြခုဝတ်ထားတာ XX နော်ခုနောက်ဝတ်ထားတာ media ဒါ XX အဲ့လိုကထမိန်လေးတွေနဲ့အဲ့လိုဟွာလေးတွေကြက်ကြက်ကလေးတွေဝတ်ချင်တယ်ဆိုတော့ XXU နော် XXU ပေးပါဒီမှာကြပြခုဝတ်ထားတာ XX ဒါနဲ့ဆိုရင်ကြပြခုသူကလေခဏကလေးတွေကလေအမတို့ယူတာတော့မှအိုက်ဈေးနဲ့ဝယ်လို့မရဘူးအမှန်တိုင်းပြောတာအမတို့ဝယ်လို့ရရင်တော့မှတရုတ်ခဏပဲရမယ်တရုတ်ခဏကော်ကတ်ဟိုဟာပေါ့ကတ်တင်မကောင်းဟိုစီရတာအဆင်မပြေခြေောက်ဒီပေါက်နာအဲ့လိုပြောပဲရမယ်ဒီဈေးနဲ့ကသူကအရန်တက်တာလေတငယ်ချင်းတွေများစုဝယ်လိုက်ကြည့်ဒါအရန်တက်တာလေအရန်ဆိုမှအရန်တက်တာလေစီဆရာတော့တိအမဲပဲကြိုက်နေရစိတ်ထဲမှာဟုတ်မှချက်ပေါက်လေးမှာလေတောင်းကလာဆိုင်မှာယူမယ်ဆိုပြီးတော့အော်လာလေးတင်ထားရင်တော့တောင်းကလာဆိုင်မှာယူလို့ရတယ်ဒီပတလေးကတော့ကျွန်တော်ဆိုင်မှာတောင်းကလာဆိုင်မှာလုံးဝမတင်ထားဘူးကျွန်တော်ဆိုင်မှာလာယူမယ်လို့မှန်းထားတယ်ဆိုရင်တော့ဆိုင်မှာလာယူလို့ရတယ်ကျွန်တော်ဒီအွန်လိုင်းပြီးတော့မှာမယ်ဆိုရင်တင်ကြပေါက်ရောင်းမဝယ်မှမဖြစ်เสียဘူးရောက်လာတဲ့ကျွန်တော်ပစ္စည်းလေးတွေကိုပြရတယ်သုံးသောင်းကျော်နဲ့ကတော့ပစ္စလမှာအမလို့6လောက်တခုပဲပြမယ်6လောက်တွေ့တဲ့သူကဇစ်စီ6လောက်ကကိုကမတွေ့ဘူးဆိုရင်ဇစ်စီကျင်တယ်ဆိုတော့တဆိုင်ကြီးယူဇစ်ကနည်းနည်းတင်းတယ်နော်သူကဇစ်ကိုဆွဲပိတ်တာဖြစ်တဲ့ကြောင့်ကြိုးကြတော့ adjust လုပ်လို့ရတယ်ကိုက6လောက်ကိုကြီးတတ်တယ်နည်းနည်းအဲကို6လောက်ကပုံမှန်မဟုတ်ဘူးတာမှန်ထက်နည်းနည်းထူးခြားတဲ့သူတွေဆိုရင်ကြိုးကြည့်ပဲယူပေးပါကို6လောက်ကသေးတယ်တွေ့တဲ့သူတွေဆိုတော့ဇစ်ယူပေးပါကို6လောက်ကလည်းပုံမှန်ထက်ကြီးတယ်အဲဇစ်ကိုပဲဝတ်ချင်တယ်ဆိုတော့တဆိုင်ကြီးပြီးယူပေးပါနော်ဒါကဗျာအရှင်းဆုံးပြောပြတာဘာလို့ဆိုတော့အဲစီးပြီးတော့ရင်စီးပြီးတော့ဖနက်ဆိုတာတက်တော့တက်တာရှိအောင်စီးရလေဖနက်ကကို့ကိုရှောက်မဲ့လမ်းတိုင်းမှာအနှောက်ချက်ဖြစ်နေမကောင်းအဲ့တော့ခြေကုံကပုံမှန်တိုင်းပဲဆိုရင်ဇစ်ကပုံမှန်ဆိုင်ပဲယူပေးပါကိုချီကုံလေးကကြီးတယ်နည်းနည်းတင်းတာတင်းနေအောင်မနေတတ်ဘူးကျမနည်းနည်းလေးတင်းနေကြက်နေအောင်မနေတော့ဆိုတော့တဆိုင်ကြီးပြီးယူပေးနော်မကြွကြဘူးဒီကကတော့ကြိုးကြည့်ပြတော့တောင်ကြိုးလျှော့ပြီးဝစ်လို့ရတယ်အဲ့တော့ကြိုးကြည့်ယူမဲ့သူတွေကပုံမှန်ဆိုင်တိုင်းပဲယူဇစ်ယူမဲ့သူတွေကတော့ဖြစ်နိုင်လို့ရှိရင်ခြေတော့မတွေ့ဘူးခြေတော့ကားတယ်ခြေတော့ဖောင်းတယ်ခြေတော့မိုးတယ်ကြက်ရင်မနေတတ်ဘူးဆိုတော့တဆိုင်ကြီးရယူဆိုတော့ကြားကြီးတယ်ဆိုရင်အဲ့လိုယူဆိုင်ကြီးပြီးယူလို့ရတယ်ဘာလို့ဆိုတော့ तू ကဒီခြေကုံမှာဒီ ਆ တွေကို तू ကဒီလိုဆွဲပြီးတော့ short in လုပ်လို့ရတယ်ဆွဲပြီးတော့စီးပလိုက်တာလေအဲ့တော့ဒီနားတင်းသွားလို့ဖြစ်သွားမယ်ကြိုးကြတော့ကိုကအဲ့နာတင်းစရာမလိုဒီကြိုးက adjust လုပ်လို့ရတယ်ကွာဒီကြိုးကကို short လို့ရတယ်ကွာကိုကြက်တယ်ဆိုရင် short ဝစ်လို့ရတယ်ဒါကြတော့ဘလုံးမ short ဝစ်လို့မရအောင်နော်အမဲကြိုးကြီး38ရလားလေရတယ်မှာဟုတ်မနင်းသူစင်ကျေးဇူးတင်ပါတယ်အမဲကြိုးကြီး38ရတယ်ခင်ဗျာဒီဟာလေးကိုချစ်တာဒါယောက်ျားလေးတွေလည်းဝစ်လို့ရတယ်နော်ခုခေတ်စားလေဒီပုံလေးဆိုတာယောက်ျားလေးတွေလည်းဝစ်တယ်အញ្ញံ6လောက်မကြီးတဲ့ယောက်ျားလေးတွေပေါ့နော်အခုခေတ်ယောက်ျားလေးတွေကလည်းပိန်ပိန်တဲတဲတော်တော်လေးတွေဆိုတော့လေမှယောက်ျားလေး6လောက်သေးတယ်တွေ့တယ်ဆိုရင်တော့40ရတယ်ဒါပေမဲ့ဟိုကပေါ့အဲနည်းယောက်ျားလေး6ယောက်ပြတ်ကြီးရပေါ့နော်အများကြီးရဆိုရင်တော့မရဘူးသူစစ်ဆွဲလာကြတော့အဲသူဆွဲလိုက်တာဆိုတော့တင်းတင်းဖြစ်သွားမှာအကြိုင်မကောင်းဘာမှ3200ကျိုးနဲ့ဆိုရင်တော့ရတယ်တရံရင်းယူမှာဆို3200နှစ်ရံပြည်တာနဲ့တရံကို3000နဲ့ရမှာအာ3ရံပြည်တာနဲ့တရံကို2800နဲ့ရမှာ5ရံပြည်တာနဲ့တရံ2000ခွဲနဲ့ရမှာချီပိတ်ဖောက်ရတယ်ချီပိတ်ဖောက်အော်မှာချီပိတ်ဖောက်ကဘာမှမီဒီယံမရတော့ဘူးမီဒီယံမရတော့ဘူးဟွာ access ကစမောရရမယ်เนาะအဲ့တော့ဒါလေးတွေကဒီမှာပါเนาะပုံလေးတွေကြပြပြပေးမယ် access လေးတွေရိုက်ရောเนาะခင်ဗျာအဖြူကလေဟွာ23မှာ22ပါအိုင်22အော်23ဟုတ်တယ်ဟုတ်တယ်ဒီက23ကြပြဈေးမှာပြောတာเนาะဒီအင်းကြီးယူထားတဲ့သူများကြပြဈေးမှာပြောလိုက်ပါတယ်ဒါ2300ပါเนาะမမတို့2300မှာဒီအင်းကြီးအဖြူလေးက2300မှာเนาะကြပြဈေးမှာပြောလိုက်တာပါเนาะကျိုးကြီးကဘာရောင်ရမလဲဆိုတော့ရောက်ကျိုးကြီးလေးမှာဆိုရင်ကျွန်တော်တို့နံပါတ်မွေခွက်မွေခွက်ရှိမယ်ဒီအမဲရှိမယ်မွေခွက်ရဲ့အမဲရဲ့ပြီးတော့04ပန်းပန်းရောင်ရဲ့ပန်း04 all white ရဲ့เนาะဒါလေးက02ဒါလေးက02 all white အနီရဲ့ရှိမယ်အနီเนาะဒါလေးကမွေခွက်မွေခွက်ရဲ့အနီလေးရဲ့ရှိမယ်အနီအရေအနီအနီက0ဘယ်လောက်လဲအနီက043ဒါ03အဖြူကအမအေးတာမှာတရရခိုင်တော့အေးပြီးတော့အရန်ကောင်းတော့အဖြူပါစပတ်နေတဲ့တောင်ကောင်းတော့ချီပါရှင်စပတ်နေတဲ့တောင်ကောင်းတယ်နော်စပတ်နေတဲ့တောင်တော့မကောင်းအမဲကျူးအနက်ယူမယ်အမဲကျူးနဲ့အနက်ဟုတ်ဒီမှာကြပြစီးထားတယ်ဟုတ်အမဲဒီရပေါ့ဒါလေးအမှန်ကဲဆိုချစ်တီဖြစ်တာ
ဒါလေးက QD ဖြစ်တယ်ဒါလေးက Q ဖြစ်တယ်တော်တော့မမအောင်အဲ့တော့ဇာန်ကဒီပုံစံလေးကဘရောမှမယူလူရာဒီမှာခြေသားလေးတွေဝတ်မယ်မိတ်ကပ်တွေရှော့မယ်ပန်းအောင်39ဒေါ်ဆန်းဆန်းဝင်ရပါတယ်ရတယ်မရတယ် Apple က Access ယူမယ်ဟာဟာဟာမဒါလေးက23000เนาะခဗျာခုန22000လို့မှာပြောမိจ้าซีอุจจอจ้าซีလေးကချက်ပေါက်လေးလာခဲ့ပြီလို့ရရတယ်ကျွန်တော် live ဖဲမှာတော့จ้าซีလေးကမပါဘူးအဲကျွန်တော်လိုချင်လဲဆိုရင်ရှိတဲ့ပုံလေးပို့ပြမယ်အဲ့ဒီမှာချိန်နေတက်တယ်ဆိုရင်ဝယ်ယူလို့ရပါတယ်စီမံပို့ထားတဲ့မတ်သူဆိုးရပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဒါလေးကတော့မိုက်တယ်ဒီဟူဒီနဲ့ဝတ်ပြမယ်ဟူဒီနဲ့ဝတ်ပြအဖြူကဗာ size ရှိလဲ35နေ46အဲ36ကပြီးတော့40တိရှိပါတယ်သူကအဲ36 39 38 39 40တိရှိတယ်အဖြူထဲမှာအဖြူကြိုးကြီးအဖြူခုံမဲလည်းရှိတယ်ဖြူစစ်ဆွဲအဖြူစစ်ဆွဲရှိတယ်ဒါမျိုးလေးနဲ့ဆိုတဲ့ဩငါဆိုဒီမှာလဲငါဆိုဒီမှာလဲအဲ့လိုပဲရန်အင်းနေပြီအင်ဂျီဆိုင်ကြီးလို့ရှင်တာအင်ဂျီဖြူကအင်ဂျီအဖြူကမီဒီယမ်ဒီဆုံးဒါပေမဲ့ဆနာဟာလေးဆိုမီဒီယမ်ရှိတော့အပိတ်ပေါက်တယ်မှမရှိတော့တာเนาะဟုတ်တယ်ဆနာချီစင်းထဲမှာဆိုရင်တော့မီဒီယမ်ရင်40နှစ်ထိရပါတယ်ဟုတ်တယ်အမားတို့ဒီလိုလေးတွေကိုယ့်ရဲ့ခလေးတွေတသားသမီးတွေကဒီလိုပုံစံမျိုးတွေကြိုက်တာလေဒီလိုဖက်နှက်ကလေးတွေနဲ့ဒီလိုပုံစံမျိုးလေးတွေနဲ့ကြိုက်တယ်ခုတော့တော်တော်လေးကြည့်ရတာပေါ့ဖက်နှက်3ရံဆိုပဲစီ3ရံက28000မှာ3ရံယူမယ်ဆို28000 5ရံယူမယ်ဆိုရင်2000ခွဲ2000ခွဲနဲ့ရမှာရန်တန်တယ်အမားတို့2000ခွဲဆိုတာအခုခင်မလေးဘာမှဝယ်လို့မရတော့ဘူးเนาะဒါ2000ခွဲနဲ့ရတာအရန်တန်တယ်အင်ဂျီပြူလက်ကားဈေးလေးရှိတယ်မှချက်ပေါက်လေးချက်လောက်လေးလာခဲ့ပြီပါเนาะမဆန်းမြင့်ခိုင်ဆက်ပေါက်ဘာတော့လေ quality အရန်မြင့်တဲ့ export တွေဖြစ်တော့လေခင်ဗျားတို့အများကြီးတော့မရအောင်ဈေးကြတော့လေအများကြီးခွာပေးလို့မရဘူးဈေးလည်းများခွာရင်းခွာလို့မရဘူးခင်ဗျားတို့ကိုယ်တိုင်ကယူဈေးလည်းမြင့်တယ်အဖြူအင်ဂျီက small xs small medium ရှိပါတယ် xs ကတော့ရင်38 small ကတော့ရင်40အဲမီဒီယမ်ကတော့ယင်42ရတယ်မှားတယ်အမားတို့ယူကြဒီဘက်နဲ့300လောက်ယူကြစီးပစ်တယ်ခီးသွားတယ်ယောက်ျားလေးရှိရင်ငါယူတယ်ဒီမီဒီယမ်လေးကျိုးအာပြဒီကျိုးလေးကဒီလိုဟာမြင်းနဲ့ဒီကျိုးရဲ့အိုးကလေဒါလေးနဲ့နည်းနည်းကွာတယ်တဲ့သူ့ရဲ့အိုးကလှသူ့ကလေယောက်ျားလေးတွေရဒူးလို့ပါလို့ဆိုတာမျိုးစီးလို့ရတယ်ဟုတ်ပါဘူးကျတူသူဒီဘက်နဲ့တိုက်ကြိုက်လို့ဟုတ်မဆုမြတ်တို့တရံက32000ပါ2ရံက3000ပါ3ရံဆိုရင် 28000 5ရံယူမယ်ဆိုရင်တရံကို2000ခွဲပါထိုင်းကိုလည်းပို့ပြလို့ရတယ်ကျွန်တော်ဒီနေ့ဆိုပါဘယ်ဘူကစင်ကာပူကဘူးတွေမထည့်ပေးနဲ့လားဟုတ်တယ်စင်ကာပူဘူးတွေမထည့်ပေးနဲ့တဲ့ကီလိုများမှဆိုလို့ဆိုပြီးတော့စင်ကာပူကမှာစင်ကာပူမလေးရှား3ရံ5ရံအဲ့လိုမှကြတယ်တကယ်ဒီနေ့ကုလေးတွေမှကျွန်တော်မဆက်ဘူးဆိုတော့ဟုတ်စင်တယ်ကိုရိုက်ရိုက်ရိုက်ဘူးတွေဖယ်ပေးပါဆိုတော့ရိုက်ကြဘယ်နဲ့ရံကျွန်တော်ဘူးတွေဖယ်ပေးပါဆိုဘယ်လိုလုပ်ပေးလိုက်လဲဆိုဒီထဲမှာကျွန်တော်စက်ကုလေးတွေများများထည့်ပေးလိုက်တယ်ဘာလို့ဆိုတော့စင်ကာပူတွေပို့ရမှာဆိုတော့အရင်ဖိပြီးသွားရင်ပုံပြတ်သွားမှာဆိုလို့ဒီမှာစက်ကုလေးများများထည့်ပေးတယ်ဒီဘူးလေးတွေဆိုင်မှာရှိရဲ့ဟုတ်ပါတယ်ဘောင်းမီလေးကဆိုင်မှာရှိတယ်သူက1000ခွဲ1000ခွဲရှော့ပြီးစီလားမသိဘူးရောင်းစီ1000ခွဲတဲ့ဒါလေးတွေ1000ခွဲသူကအယောင်2ယောင်ရှိတယ်အဖြော့နဲ့အဖြူလည်းရှိတယ်နော်ကဲအဲ့တော့ဒါလေးရှားလည်းပုတ်ပြီးတယ်ဦးဆိုဦးနိုင်မူသားအလက်ကောင်ဒါလေးတွေကယူတာသူကတော့ပဲမလေးရှားလည်းပုတ်ပြီးပါတယ်အပြည့်တော့လေဒဘူးတစ်ပေါက်လာမှာနော်မောင်မတို့ဒါကဒဘူးတစ်ပေါက်လာမှာဘောက်စ်နော်ဘူးနဲ့ဘောက်စ်နဲ့အဲ့လိုလာမှာပက်ကင်ကအဲ့လိုလာမှာအဲ overseas ဆိုရင် box မယူခြင်းလည်းရတယ်နော်အဲ့လိုတပူတပောက်တပောက်ကဲ overseas box နဲ့ပို့မယ်ဆိုလည်းရတယ်လေဒီဘူးကိုပြပေးလို့ရတယ်မလေးရှားလည်းပို့တယ်ဟိုဒါလေးတည်းလေး quality မြင့်တယ်ပေါ့နော်ခင်ဗျားတို့လည်းခင်ဗျားဟိုတနေ့ကလည်းပြောပါတယ်ကိုလည်းကြည်တတ်တယ်ကိုလည်းအကောင်းကြိုက်တယ်ဒါပေမဲ့ဒီအားလေးကိုရေလက်ခံလို့ရတယ် quality လေးဖြစ်တာပေါ့နော်အမဲကျိုးနဲ့တဲ့ပန်းရောင်လေးယူမယ်တဲ့ဟုတ်ကဲ့ပါခဗျာဟိုလေအဲပင်ထောက်ထားတဲ့ CP လေးမှာတော့ order လေးတင်မင်းတော့ဒီမှာခဗျာ comment လေးတွေကဖတ်ပေးရပဲရှိတယ် order ကြတော့ဆိုတာလေး CP ကကောက်တာမဟုတ်လို့ပါအဲ့တော့ဒါလေးတွေက quality အဖြစ်ပေးရတဲ့ဈေးနဲ့တရားရာခိုင်နှုန်းကျော်အောင်အောင်ကောင်းတယ်နော်တရားရာခိုင်နှုန်းကျော်အောင်ကောင်းတယ်ပေးရတဲ့ဈေးနဲ့လို့ပြောတာနော်ဟိုကိုကတော့ brand sis ကြိုက်တယ်သိန်းကျော်တွေကြိုက်တယ်ဆိုတော့သိန်းကျော်ကိုယူပါဒါလေးကတော့ခဗျာတို့ပေးရတဲ့ဈေးလေးနဲ့ fair ဖြစ်တယ်ဝယ်ရတဲ့ quality အရင်ကောင်းတယ်ဝတ်ထားတဲ့နေရာမှာလည်းလုံးဝ brand ကိုစီးထားတဲ့ feeling မျိုးကိုခံစားရတယ်ကိုယ့်ရဲ့ယုံကြည်မှုအပြည့်ရစေတယ်ပေါ့နော်တချို့ဖက်နှက်တွေဆိုစီးထားပြီးတော့ဟာငါဖက်နှက်ကြီးကအော်နေလားငါဖက်နှက်ကတရုတ်ဖက်နှက်ကြီးလို့ဖြစ်နေမလားငါဖက်နှက်ကြီးကကော်မြန်းကွာမလားအဲငါဖက်နှက်ကြီးကိုမြန်သူများကြည့်နေမလားငါဝတ်ထားတာဈေးသက်သာတော့သူများငါ့ကမျိုးထင်နေမလားဆိုတော့အဲယုံအဲ့လိုစိတ်မျိုးတွေအကုန်ပျောက်စေတယ်အဲ့လိုစိတ်မျိုးတွေအကုန်ပျောက်
ေတယ်ဒီဖက်နဲ့စီတာ confident level ကလုံးဝအပြည့်ပဲဘာလို့လဲဆိုတော့သူ့ရဲ့ captain နဲ့သူ့ရဲ့ brand နဲ့ဒါတော့ကဗျာတို့က3,200ဆိုတာကဗျာတို့ပြောလို့တည်တာကဗျာတို့ဒီက5,000နဲ့ပြူမလားဆိုလဲကိုကြိုက်တဲ့အနေထား5,000ဆိုလဲပေးမှာပဲကိုကြိုက်တဲ့အနေထားအမမတို့အနီးကပ်ကြည့်လို့ရအောင်ဒီမှာလဲတာချုပ်ရိုးချုပ်တာ captain ပြပေးတာနော် तू ကကျိုးအနေနဲ့မရှိဘူးသူ့ရဲ့ official မှာကိုကသူကဒီလိုရှားဖြူနဲ့လာတယ်ရှာဖြူကျိုးဖြူအောက်ကခုံဖြူကိုအိမ်မှာကျိုးမဲလေးတွေရှိရင်လည်းကိုအိမ်ကကြိုက်တဲ့ကျိုးမဲလေးတွေထိုးပြီးတော့စီလို့ရတယ်ကိုအိမ်မှာကာလာလေးတွေနဲ့ကျိုးလေးတွေကစားခြင်းနဲ့ဆိုလဲကာလာလေးတွေနဲ့ကစားပြီးတော့စီလို့ရတယ်ကဗျာစီထားတာလေးကိုတဲ့ဇစ်နဲ့39ယူမယ်တဲ့ကဗျာစီထားတာလေးကကဗျာစီထားတာလေးကအဖြူဇစ်သူကဒီလိုလာတာဟုတ်မှ07ရပြမတော့ရှာဖြူအဲ့လိုပဲလာတယ်ရှာဖြူဒါ original ပုံနော် original website မှာရှိတဲ့ပုံရှာလေအဖြူပေါ့နော်ရှာဖြူကျိုးဖြူအဲ့လိုလာပါလေခင်ဗျဟုတ်ကဗျာစီးတဲ့ဖက်နှက်ကလေးကအော်အမဲခုံမဲခုံမဲ06မမကဗျာစီးတဲ့ဖက်နှက်ကသူဇင်းနဲ့06သူကခုံကအမဲဟူးဒါလေအင်ကြီးကဆိုင်ကဆိုင်အင်ကြီးလာကြည့်လိုက်ပါမဟုတ်တော့ဘူးဆိုင်အင်ကြီးကုံပါကြီးပရီမတ်မဟုတ်တော့ဆိုတာဟို A2 ရဲ့အင်ကြီးကျွန်တော်တို့လွန်ခဲ့တဲ့3နှစ်အားလုံးစီးပြမဲမှာဒီရင်ကြီးတွေအမတို့ကဗျာတို့ဘလောက်နဲ့ရောင်းခဲ့တယ်မလဲ5,000 6,000နဲ့ရောင်းခဲ့တာအမလေးဟိုဝယ်လို့တော့မရ5,000 6,000နဲ့ရောင်းခဲ့တာဒီရင်ကြီးတွေအဲ့ဒါမလို့ဝယ်ထားအဆုံးရှိစရာဘယ်တော့မှမမားစရာဘူး5,000 6,000 9,000ရောင်းဆုံးရှိတဲ့လိမ္မော်ရောင်းလေးအဝါရောင်းလေးကိုရင်အခုလိုလို့ဝယ်အဲ့ဈေးတွေလိမ္မော်အဝါအပြာခဲဘာလို့လာဒီမှာဖမ်းရအမဲစစ်လေးပြပေးပါအမဲစစ်ကအဖြူအမဲစစ်အားဒီမှာမဲစစ်အဖြူမဲစစ်လည်းရှိတယ်မဲစစ်က08ဖြူစကောင်းမဲနဲ့ရှိတယ်ဒီလိုမျိုးမဲစစ်ကြိုင်08ဖြူ08ဒီမှာကဗျာကိုစီးပြရတာပန်းရောင်ပန်းရောင်ကကဗျာစောနာကဝစ်တာကကဗျာပထမအုံဆုံးဝစ်တာမီဒီယံအခုနောက်ဆုံးချွတ်လိုက်တဲ့ဟာ HX ရှိကအင်ဂျီလေးတွေကအင်ဂျီလေးတွေကဆွမ်းနဝတ်ထားတဲ့အဖြူအင်ဂျီလေးက2,300ပါအနီလေးလို့ခြင်းတယ်အနီ40လေးလို့ခြင်းတယ်ရပါတယ်အနီ40မရှိအနီ40မရှိတော့ဘူးမအနီရဲ့ပန်းအနီ40ကုန်ပြီအနီရဲ့ပန်းရဲ့အရင်ဆုံးကုန်တာတချင်အနီ40ကုန်သွားပါပြီရှင်36တော့အနီကဟိုဟာ38 38 39ရမယ်38 38 39မဲစစ်လိုချင်တယ်ဟုတ်မဲစစ်လိုချင်တာဆောင်ရတယ်လေမမတို့ကဗျာကုတ်နံပါတ်လေးနဲ့ပြောပေးနော်တက်နိုင်တလောက် screenshot ရရင်ရမယ်ကုတ်နံပါတ်နဲ့ပြောပေးဒါကိုကြိုက်တယ်ဆိုရင်ဒါ08နော်ဒါကိုကြိုက်တယ်ဆိုရင် 08 လို့ရေးပေးပါဖက်နယ်လေးနံပါတ်ကလေးရှိသေးတာကြည့်လိုက်နော်ဒါကိုကြိုက်တယ်ဆိုရင် 08 လို့ရေးပေးပါနော် 08 လို့ရေးပေးပါhow much the few net ban အမတူက3,200ပါဘယ်ဟာယူရဒါကိုကြိုက်ရင် 01 လို့ရေးပေးပါဟုတ်တယ်မဟုတ်လားမင်းယူရဆိုရင်မှ3,000နဲ့ရပါဒါကိုကြိုက်ရင် 01 လို့ရေးပေးပါသူကတော့မွေကွက်ဒါကိုကြိုက်ရင် 01 လို့ရေးပေးပါအာကိုကျော်ကိုကျော်ချောင်းလဲဆိုမရဘူးလေဒါကိုကြိုက်ရင် 01 လို့ရေးပေးပါကိုကျော်ချောင်းလဲဆိုမရဘူးကျွန်တော်တို့ချောင်းလည်းမရဘူးသူက40လေးကိုကြိုက်ရင် 04 လို့ရေးပေးပါဒီပန်းလေးကိုကြိုက်ရင် 04 ပန်းရောင် 38 ရတယ်ပန်းလေးကိုကြိုက် 04 လို့ရေးပေးခင်ဗျာအခုစီးထားတာမတ်နော်မူအေးလဲရတယ်မတ်ဆူမြတ်နိုးလဲရတယ်38ပန်းရော 04 လို့ရေးပေးပါ 04 ချီတို့ကိုကျော်ကိုကျော်မပိုက်ကိုဝယ်ပေးလိုက်လေတဲမပိုက်မပိုက်သေးဘူးလားဘယ်ရှိဘောညီမလေးကိုဝယ်ပေးလိုက်လေကိုကျော်ဒီမှာဒါလေးကိုကြိုက် 07 ဒီမှာကြည့်လိုက်ချစ်စရာလေးလာလိုက်လားအဲ့ဒါလီစာလေးကြားတယ်ရပြီဒါလေးကိုကြိုက်ရင် 07 လို့ရေးပေးပါဒီပုံလေးကိုကြိုက်ရင် 07 လို့ရေးပေးပါ Adidas ပါမိုက်တယ်เนาะဒါလေးကိုကြိုက်ရင် 07 လို့ရေးပေးပါကြပြကုတ်နံပါတ်လေးတွေနဲ့ရေးပေးပါเนาะ 07 လို့ရေးပေးပါ 07 all white ပါဒါဘယ်လောက်လဲအဲ့ဒါက03 05 ဒါလေးကိုကြိုက်ရင် 05 လို့ရေးပေးပါဒါလေးကိုကြိုက် 05 လို့ပြပါ 36 38 38 39 40 ठी ရှိမယ်เนาะ 40 ठी ရှိပါမယ်ဟုတ်မမရတယ်စာလုံးနဲ့ပို့ပေးပါတယ်ရှင်မနေ့ကဆိုစာလုံးတစ်တုပ်တောင်ပို့လိုက်ပါပြီဒီနေ့ပို့အောင်เนาะခင်ဗျားကိုတုံးနံပါတ်လေးတွေနဲ့ကျေးဇူးပြုရေးပေးပါဆွမ်းနဘူးမထည့်ပေးနဲ့ဆိုမင်းလိုချင်တိုင်းသူများကိုလာပြီးဘိုက်ပူခိုင်းနေတယ်တဲ့တုံးစမ်းမ05ချစ်ရရပါเนาะ05ကဲဒါဘယ်လောက်လဲချစ်ရလေချစ်ရလေ06
ဒါလေးကိုကြာရင် 06 လို့ရေးပေးပါဒါလေးကိုကြာရင် 06 လို့ရေးပေးပါနော်ဒါလေးက 06 လို့ရေးပေးပါဟုတ်မမတို့ဒီမှာမှတ်ပြီးစီးပြီးသွားပေးနော်မှတ်ဖြူဖြူအောင်ရပါတယ်ဒီမှာမှတ်မိတာနဲ့စီးပြီးသွားပေးပါ 06 तू ကလေဒီဖနက်ကဲအားတာချက်ခဏလိုက်လားဒီဖက်တက်ကအာသာချက်ကလေ तू ကဒီဟာလေးကအလဲကတရေချိုးတိလားတရေချိုးတကယ်လို့လေဇစ်မြန်မတော်ရင်ဇစ်ဖွင့်စီလဲရရတယ်နော်ဇစ်ကဖွင့်စီလဲဘာမှမဖြစ်ဘူး तू ရှာမှာ तू အောက်မှာတရေချိုးပါပြီးသားဒီမှာအောက်မှာတရေချိုးနဲ့တလားဇစ်ဖွင့်တဲ့ဒီဇိုင်းလေးစီးကြဟမ်ဇစ်ဖွင့်ပြီးတော့လဲစီးလို့ရတယ်နော်အဲ့တော့တကယ်လို့အဲကျမတော့ဇစ်ကြီးဆွဲလို့မရဘူးဆိုရင် no ဘာမှမပူနဲ့ဇစ်ဖွင့်စီလဲတွတ်သူဖက်ရှင်တစ်ခုဖြစ်တယ်ဒီအလဲမှာ तू ရှာတော့ तू တရေချိုးနဲ့ထိန်းထားပြီးသားဒါကြီးကဒီလိုထွက်လာခြင်းပြုခြင်းလုံးဝမရှိဘူး तू အောက်မှာကတရေချိုးပြပါပြီးသားနော်တရေချိုးပြပါပြီးသားအဲ့ဒီအတွက်ကြောင့်အရန်ဇစ်ဖွင့်စီးလို့လဲရတယ်နော်အဲ့တော့ဒါလေးက06နော်ဒါလေးကိုကြာရင်ဇစ်ဖွင့်စီးတာဟုတ်တယ်ဇစ်ဖွင့်စီးလို့လဲရတယ်နော်ဒီမှာဇစ်ကတူအဲ့လိုစီးတာနော်ဒါမမတို့တခါလေးပြထားတယ်နော်တော်ကြာကျွန်မဇစ်ဆွဲလို့မရအောင်ကျွန်မမတော်ဘူးကျွန်မအမေလေးပါဖြစ်နေမှာဆိုလို့တဝက်ကိုဇစ်ချစီအောက်ကိုဇစ်ကိုအောက်ချစီအပြစ်တက်စရာမလိုဘူး။ဩဒီမှာနောက်တယောက်လည်းဒီမှာအလိုင်းပဲ။ဇစ်ကိုအောက်ချစီပါ။ဇစ်ကိုအပေါ်ထိဆွဲတင်းစီးမဲ့ဆိုတော့တင်းလိုက်တယ်။ဒီမဲလေးပေါ်တာဒီတိုင်းလေးပေါ့။ဒီမဲလေးပေါ်တာ။နော်အပေါ်ထိဝတ်တာတင်းမယ်ဒီလိုဒီလိုလေးပေါ်မှနာမှာ။နော်။3,200မှာမှနော်ဒီလိုလေးပေါ်မှလှမယ်။သူ့ရဲ့ fashion ကဒီလိုလေးပေါ်မှလှမယ်။ပုံတိုင်းကဒီမှာဇစ်ဖွင့်စီတာ။ဒီမှာပုံတိုင်းကအဲ့ဒီမှာဇစ်ဖွင့်စီတာ။နော်အဲ့တော့ဒီလိုမျိုးလေးဇစ်ဖွင့်စီရပါမယ်။ပိတ်စည်းခြင်းလည်းရပါတယ်เนาะပိတ်စည်းခြင်းလည်းရပါတယ်တကယ်တော့ဖွင့်စည်းတဲ့ fashion ကသူ့ fashion မှာအဲ့ဒါမှသူကအထက်ရဒီအမဲလေးပေါ်မှာเนาะဒါဆိုဒီချက်ကိုယောက်ျားလေးဖြစ်မယ်ဟုတ်တယ်ယောက်ျားလေးလည်းစီးလို့ရပါတယ်ဆိုဓမ္မတာယောက်ျားလေးဖြစ်မယ်ယောက်ျားလေးစီးရကိုကျော်တို့လိုပိတ်နေချက်လောက်ကလေးတွေပေါ့ဓမ္မကိုကျော်ချက်ရှိဟုတ်တယ်သူ့ချက်လောက်ကတော့ရှိတယ်အကုန်လုံးယောက်ျားတွေပဲစီးပြထားတာဟုတ်06ကို40ဟုတ်ကဲ့မမ06ကို39ဟုတ်ကဲ့ပါအဲ့တော့ဒါ07เนาะဒါလေးကြာ07ပေါ့ယောက်ျားဟုတ်တယ်ယောက်ျားလေးလည်းစီးတယ်အနီးကဘယ်လောက်လဲ03အနီးလေးကိုကြာရင် 03 လို့ရေးပေးပါ तू က36ကဲ40ရမရှိဘူးเนาะကျန်တာအကုန်ရပါမယ်36 38 39ရပါမယ်အနီးလေးကဒီမှာเนาะဒါလေးကိုကြာရင် 03 လို့ရေးပေးပါ3,200တရံနဲ့ယူမယ်ဆိုရင် 3,200 နှစ်ရံယူမယ်ဆိုရင်တရံ 3,000 သုံးရံယူမယ်ဆိုရင်တရံ 2,800 ငါးရံယူမယ်ဆိုရင်တရံ 2,000 ခွဲပါဟုတ်တယ်အကုန်ဖွင့်စီတာဖွင့်စီတာဒီမှာနော်ဖွင့်စီတာလည်းမင်းလေးတဝက်ပေါ့တဝက်ကိုတင်ထားဟုတ်ပန်းရံ39လိုချင်တယ်ဟုတ်မမ CB တစ်ချက်ဟိုင်းမင်းနော် CB တစ်ချက်ဟိုင်းမင်းပါအဲ့တော့ဒါလေးလိုချင် 03 အဲ့တော့ဘာကြံသေးလဲ 03 ပြီးတော့ဒီပန်းရံက0ဘယ်လောက်လဲဟာဒါကြံသေးတယ်အဲ0ဒါလေးက08အဲ04 04ဒါလေးက08နော်ဒါလေးက08ပါဒါလေးဒီလိုဖွင့်စီရမယ်နော်ဒါလေးဖွင့်စီရပါမယ်ဒီနံပါတ်စာရေးထားတယ်ဟောမက်ရီဝင်ဟောကျွန်တော်အခုကြည့်ပေးနေပါတယ်ခင်ဗျာကြည့်ပေးပါမယ်မနင်းဤဖြူတွင်ကတောင်ပန်းရောင်39ဆိုင်ရတယ်ပန်းရောင်40ပဲမရတော့39ဆိုင်ရတယ်ဒါလေးကိုကြာရင် 08 လို့ရေးပေးပါပန်းရောင်ရတယ်နော် 08 လို့ရေးပေးပါရှင်ပန်းရောင်ကြာရင် 04 လို့ရေးပေးပါနော်ပန်းရောင်က 04 ပါကုန်းနံပါတ်ကဒါလေးက 08အဲ့တော့ဒါလေးတွေအရင်တန်တော့ယူတာပါပေးရတဲ့ဈေးနဲ့စီးရတဲ့ quality နဲ့အရင်ပေါ့ပါ03 40 size မမြတ် 03 ရပဲဟာလေ 03 အဖြူကကျိုးကြီးအနီးနီးလားနီးဘေးအောက်မှာကြည့်လိုက်ဟောဘေး03ဟောဘေးဟောနံပါတ်ပဲပြပါ03အနီး40မရအောင်ပေါ့မ03က40မရတော့ဘူးအဲ့ကြောင့်မလို့နီးလားပန်းလားဆိုတော့နော် 03 ကမရတော့ဘူးခင်ဗျာပြောတဲ့ဓမ္မတွေကလေအနီးက36 40မရတော့ဘူးပန်းက36 40မရတော့ဘူးကြံတဲ့ site အကုန်ရမယ်နော်ကြံတဲ့ site အကုန်ရပါမယ်ရှင်အနီးကဒါမွေကွက်ကဘယ်လောက်လဲကိုနံပါတ်ကိုနံပါတ် 01 06ရမှာနော်ဩအနီးက36ရမယ်နော်အနီးက36ချက်လေးမှာပို့ထားပြီနော်ယူမဲ့ဟာလေးပို့ထားပြီနော်ဒါလေး01 04ကပန်းရောင်လေးလိုချင်တယ်39 size တဲ့39ရမယ်ဟုတ်မပြုံးတစင်ရတယ်ဟုတ်မအနီးလေးက36ရမယ်နော်40ပဲမရဘူး08ကဘာလဲ08ကဇင်းနဲ့ဟာလားမသိဇင်းနဲ့39ရတယ်မဟုတ်တယ်မမြတ်သူကို39ရတယ်ပင်ထောက်ထားတဲ့ချက်ပေါက်လေးမှာလာခဲ့ပြီပါ 08 ကတော့35ဒသမ36စီးလို့ရတယ်ဒါပဲဟာလေဒါနော် 35ဒသမ36စီးလို့ရပါတယ်35ဒသမ36ယူပေး35စီးတဲ့သူက36ယူပါမိုင်းနေငါဖက်နေကလေးရောငါဖွင့်စီးကြည့်ဦးမိုင်းအဖြူပဲစီးမှာဘာအဖြူကြမ်းမှာအမဲလေးပေါ်နေတဲ့အမဲလေးဖြူတည်ရမဲတည်ရတို့လေးတို့လေးစီးစီလိုအိမ်မဲမီပြုံးထထတော့ရပါတယ်ဒီလေသားလေဒီလေသားလေတလားအမဲတိုင်းကစီးရတာအញ្ញမ်းဤဖြစ်တယ်ချက်
လျှောက်လေးထည့်လိုက်တာနဲ့ဤဖြစ်တယ်အမဲအာသာချက်ဒါကဗျာလေးစီးကြီးမှသိတာအစသူ့ရဲ့လဲတာသားပေါ့နော်အမဲရဲ့အာသာချက်ကအရန်ဤဖြစ်တယ်ဒါတွေအရန်ဤဖြစ်တယ်ဒီဒီဟာတွေကဒီဟာတွေကအမဲလောက်ဤမဖြစ်ဘူးဒီအသားတွေကဒီအမဲလောက်ဒီအာတွေကလေဖော့သားလေးလိုပဲခြေထောက်ဝင်လိုက်တာနဲ့ဟုတ်မဟုတ်ဟုတ်ဟုတ်ตัวเลดาอะกระกระตัวเลดาตัวละตัวนี่อีแซ่ပြီးတော့ဖော့သားလေးလိုပဲအမဲပဲเนาะအမဲပဲပြောတာအခု6ရက်ကိုဝင်ပြီးစိတ်လိုက်တဲ့အချိန်မှာဒီကောင်လေးကอีแซ่နေရပဲอีแซ่နေရပဲလုံးဝအရန်อีแซ่နေတာကိုကြိုက်တယ်ဆိုတော့အမဲတွေကอยู่ပါဆိုအမဲရဲ့เลดาစစ်40အမဲရဲ့เลดาစစ်က40ရှိတယ်ตัว41မရှိဘူးနာ6ရက်ဒီလိုဝင်သွားတာ ਨੇ ဒီฉีဖနောက်လေဒီချီဖနောက်ကန်ကြီးလားဒီဒီချီဖနောက်ကန်ကြီးလားဩအဲဒီချီဖနောက်ရဲ့အာတာချက်အဲ့ချက်လောက်ဝင်လိုက်တာ ਨੇ ဟဲ့လားကန်ကြီးလားဒါတွေကနည်းနည်းမာတယ်ဟိုလေတတရရတန်တန်လေးရှိတယ်ဟုတ်လားသူ့ရဲ့ချုပ်တာကောအကောင်ဟုတ်တယ်အရန်ကောင်းတယ်အဲ့ဒီအမဲလေး39ရအမအမဲလေး39အကုန်ရမယ်ဒီအမဲကလေအမဲကစီးရတာ east အဖြစ်ဆုံးကျန်တဲ့ဖက်တဲ့ရမမာဦးဒါပေမဲ့နှစ်ခုရှင်းလိုက်ဘယ်ဟာပိုစီးကောင်းလဲလို့မင်းအမဲဒါကဗျာကိုခန်းစားတဲ့ဟာပြပြတော့အိငါပဲဒီလိုအောက်ကိုနင်းလိုက်ရင်လည်းအိရဲ့နောက်ကိုစုပ်လိုက်ရင်ချိန်ပတ်တာစင်ကာပူကဆိုရင်ကျွန်တော်ဘူးလို့ခြင်းလဲရတယ်ဘူးမလို့ခြင်းလဲရတယ်ဘူးကိုကျွန်တော်ပြားပေးလိုက်လို့လဲရတယ်သူစင်ကာပူကလားကျွန်တော်တို့ဝင်မကြီးအောင်ပေါ့နော်တချို့ဆိုရင်ဘူးမယူဘူးဘူးမယူပဲနဲ့ဒီတိုင်းလေးအနကူပူခိုင်းလိုက်ပါတယ်အဲ့လိုဆိုတော့ကျွန်တော်ဒီထဲမှာအဲ့လိုအစာပလာအပြည့်ထည့်ပြီးရောပို့ပေးလိုက်ပါတယ်ဟုတ်3200မှာသူကတရံဆိုရင်3200နှစ်ရံဆိုရင်3000သုံးရံဆိုရင် 28000 ဒီလိုပေါင်းရတဲ့ဂေါ်တဲ့ကောင်မလေးတွေကပို့ကြိုက်တယ်အဲ့လိုအီမိုရိုဖန်တို့အဲ့လိုမျိုးလေးအဲ့လိုမျိုးနည်းနည်းဘယ်ကနေ့စာပန်းပန်းဆန်တော့လေအဲ့လိုနည်းနည်းကောင်မလေးတွေလေကောင်မလေးတွေပို့ရတယ်မှာအဲ့လိုမိန်းကလေးဆန်တဲ့သူတို့အဲ့လိုဟိုလိုမျိုးဆန်တဲ့သူတွေကကြာသူက free sign နဲ့ပို့လိုက်တာပေါ့နော်ဆူလန်းကလည်းရတယ်မအီမွန်မွန်လေးလုံးဝ freedom နေတတ်တဲ့သူတွေ body body ပြောချင်တာတော့ body body နေတတ်တဲ့သူတွေနဲ့ဒီဖက်နဲ့တွေနဲ့ပို့လှတယ်ခုံဘွားပန်းရောင်က36မရတော့ဘူးမှခုံဘွားပန်းရောင်လေးက3640 3640မရတော့ဘူးဟုတ်ဘူးအနီးပဲရမှာပန်းက36မရအောင်မှ36တော့မှ38စီးလို့ရတယ်36တော့မှစိုက်တယ်ဆိုရင်38စီးကျိုးတိုင်းပါတဲ့အတွက်ကြောင့်စီးလို့ရတယ်မှအာမခံတယ်အာမခံနေမှာတော့အထဲမှာတော့ငါတစ်ယောက်လေးကပို့ပြီးနေသားထိုင်တာရှိလို့ပဲစီးလို့ရတယ်36ဝင်ရရင်39ယူပဲ39စီးလို့ရတယ်ကျိုးလေးပါစီးလို့လေးဟိုကျွန်တော်ပို့မယ်ဆိုရင်ဒီထဲမှာကျွန်တော်စက်ကူလေးညီမများလေးထည့်ပေးလိုက်မယ်နော်ဒီပုံလေးမပြတ်အောင်ကျွန်တော်များသောဖြစ်လဲသူတို့ဘူးမယူကြဘူးပို့ရတဲ့နေရာမှာနည်းနည်းအထုပ်ကြီးတော့မှာဆိုတော့လေအဲ့တော့ဒီစညာရင်ကျမာတယ်ညကြရင်တော့ကဗျာရဲ့ဒီ41မရှိဘူးမှ41 40မရှိတယ်မှုရတယ်မှုရတယ်မှုရကလေကဗျာပြပြမယ်နော်အဲ့ဒီမှုရကလုံးဝစတော့ရှိတဲ့ဝယ်ရမယ်အဲ့ဒီမှုရမျိုးကြိုက်လုံးဝတော့ထပ်မှားကျင်တယ်ဆိုတော့မှားလို့မရတော့ဘူးနောက်တစ်ခုကအရင်ကုန်ချမ်းဖြစ်တဲ့အတွက်ကြောင့်ကုန်ချမ်း quality အရန်ကောင်းတယ်ဒါလူတိုင်းသိတယ်အခုကဗျာတော်ပြောတယ်ရေတန့်ဘူးတွေတော်မှာလို့ရေတန့်ဘူးလေးတွေရဲ့ဘဝလို့တနာမှုကောင်းတာနောက်ပိုင်းကျတော့ကော့လေဈေးနှုန်းတွေမြင့်လာတဲ့အခါကျတော့ပစ္စည်း quality လေးတွေကညော့လာတာပေါ့နော်ဒီမွေရာဒီအရင်ကုန်ချမ်း quality ဖြစ်တဲ့အတွက်ကြောင့်အသားအရန်ကောင်းတယ်အသားတွေအရန်ကောင်းတယ်သုံးထားတဲ့ပစ္စည်းတွေအခုနောက်ထွက်တဲ့ပစ္စည်းနဲ့အရင်ထွက်တဲ့ပစ္စည်းနဲ့လူတိုင်းသိတယ်အရင်ထွက်တဲ့ပစ္စည်းတွေကကောင်းတယ်အခုနောက်ထွက်တဲ့ပစ္စည်းတွေကပျက်စီးလွယ်တယ်ဆုံးရှုံးလွယ်တယ်ခဏခဏအပြက်မြန်တယ်နော်အရင်ထွက်တဲ့ပစ္စည်းတွေကတကယ်ကို quality ရောထောက်ထားတဲ့အရေးအသွေးရတကယ်အစ်စ်မိတယ်အဲ့ဒါလေးကိုကဗျာပြောချင်တယ်เนาะအဲ့တော့ဟိုမှုရလေးဝယ်ဖို့စီစဉ်ရှိရဲဆိုတော့ဒီပစ္စည်းဒီ store ရှိတလောက်ပဲရမယ်နောက်ဘတော်မှထပ်မှလို့မရတော့တဲ့ပစ္စည်းဖြစ်ကြောင်းလည်းပြောချင်တယ်ဟုတ်တော့အေးအေးတင်းက4ရံဆိုတော့5ရံဖြစ်အောင်ယူလိုက်တော့မှတရံထပ်ယူလိုက်2000ဝယ်ရမှာတရံထပ်ယူလိုက်တာနဲ့အမားက1000တက်တာပါမယ်တရံကို2000ဒီထပ်ပြီးတော့တက်တာသွားမှာဆိုတော့1000ထပ်ပြီးတက်တာသွားမှာတရံဈေးနဲ့တွက်မယ်ဆိုရင်တော့ဘယ်လောက်တက်တာသွားမှာလဲဆိုတော့2000ငွေနဲ့3000 9000 9500 3000ငွေတက်တာသွားမှာမင်းကြီးစရာ3000ငွေလေ3000 3000ငွေဆိုတော့1000ငွေဆို5000တောင်တက်တာမယ်နော်တရံ1000တက်တာမယ်5000တောင်တက်တာမှာမူရင်းစရာ3000ငွေကဗျာတို့လိုက်ပါမဲစစ်ကမခိုင်စင်32မခိုင်စင်က35စီးနေကြဆိုရင်36ယူလို့ရတယ်နော်အမဲစစ်နဲ့ဖြစ်တဲ့တော့ကြောင့်36ယူလို့ရတယ်ဗျာလည်း35စီးတယ်ဒါပေမဲ့ကဗျာတအား36စီးတယ်35 36စီးတာဒါပေမဲ့စီးလို့ရတယ်မှာ35တမားတွေ36အကုန်ယူလို့ရတယ်နော်ဒီလေးတွေဖွင့်စီနော်နိုင်ကဲအဲ့တော့အဲ့လိုတော့ထုတ်တာလားလားညချမတွေ့ပါမယ်အပြည့်ကြီးစီးတိုင်းဆွဲတယ်လားအဲ့ဒါမှလည်းတက်တောက်ပို့ရှိတာโอเคอ่ะ see you bye bye